ဘန်ကောက်မှာ office life ကိုဖြတ်သန်းနေတဲ့မိန်းကလေးတယောက်ရဲ့တရက်တာဒီနေ့လည်း office life ကိုပုံမှန်လိုပဲဖြတ်သန်းရအောင်လေဒီနေ့ကဆိုင်မှာ event ရှိရဆိုတော့ဘလို့ခရယ်လေးတွေကြုံအောင်မလဲတော့မသိဘူးမနက်စာတော့ toaster bread နဲ့ banana with peanut butter လေးကိုပြောင်းစားထားပါတယ်ကြုံကြိုက်တဲ့သူမလို့ပေါင်မုံတော်တွေရတော့မထွက်ဘူး event တွေမှာအမြဲရှိနေပေးရတာမလို့ကိုယ့်ရဲ့ working hour ကိုကိုယ်တိုင် manage လုပ်လို့ရတဲ့အတွက်ကြောင့်မလို့ဒီနေ့တော့နေ့လယ်ပိုင်းမှာရုံတက်မှာမလို့မနက်ပိုင်းကိုတော့လုံးဆရာရှိရလောက်ပြီးတော့ဂျင်မှာချိန်ကုန်ဖြစ်ပါတယ်ဒီနေ့က Sunday ဆိုပေမဲ့ဘန်ကောက်မြို့လေကလူတိုင်းကကိုယ့်လုံနဲ့ကိုယ်အလုပ်ရှုပ်ပြီးသွားလာနေကြမလို့ transportation တွေမှာအမြဲလူပြည့်နေပါတယ်ဂျင်မှာကိုယ့်ရဲ့ routine လေးတွေကိုပြီးအောင်ကစားရတယ်ဒီလိုမနက်ပိုင်းဂျင်စောရတာလဲ refresh ဖြစ်ပြီးတော့ work time ဖြစ်တယ်လို့ခံစားရတယ်ဂျင်ကနေတခါတည်းရုံးအတန်းသွားမှာမလို့ဂျင်မှာပဲရေမိုးချိုးပြီးတော့ပြင်ဆင်စရာရှိရပြင်ဆင်ပြီး 7-Eleven မှာနေ့လယ်စာအတွက်ဝင်ဝယ်ပြီးတော့အလုပ်ကိုတန်းသွားပါတယ် weekend ရက်ဆိုတော့ကိုဖြတ်သွားနေတဲ့တဝမ်းပန်ကောက်မှာလည်းလူတွေကအပြစ်စီကားပြီးတော့ pop-up market တွေလည်းအများကြီးဖွင့်နေပါတယ်ကိုရီးယားတော့အလုပ်လုပ်ပြီးတော့ချိန်ကုန်ရအောင်မှာပေါ့နော်ဒီနေ့ရဲ့နေ့လယ်စာကိုတော့ဆိုင်က staff တွေနဲ့ enjoy လုပ်ဖြစ်ပါတယ်နေ့လယ်စာစားပြီး coffee လေးလာပေးရတဲ့ coffee လေးနဲ့ snap bite လေးကိုအစပိန်လေးစားလိုက်ပါတယ်ဆိုတော့စားစရာလေးတွေလည်းစားပြီးပြီဆိုတော့အလုပ်လေးတွေစားလုပ်ရတော့မှာပေါ့နော်မနေ့ပြန်ရုံပိတ်တော့မှာဆိုတော့ဒီတစ်ပတ်အပြီးဖြတ်ရမယ့်အလုပ်လေးတွေကိုအပြီးဖြတ်ပြီးတော့အပြီးတက်ပါတယ် advance ရှိရဲ့နေ့ရဆိုရင် advance မှာလိုအပ်တဲ့ menu တွေ flyer တွေအတွက် ready ဖြစ်အောင်လုပ်ပေးရတယ် live music database setting ready ဖြစ်ဖို့အတွက် operation manager တွေ staff တွေနဲ့တွဲပြီးတော့လုပ်လို့ရတယ်ဒီလို advance ရှိရဲ့နေ့ဆိုရင် time နေရပုံများပါတယ်ညနေလည်းရောက်တော့ဘိုင်လေးနည်းနည်းစားတာနဲ့ live music မစခင်မှာ shopping mall မှာသွားပြီးတော့ကိုစားချင်တာလေးသွားဝယ်ပြီးတော့စားဖြစ်တယ် advance ရှိရဲ့နေ့ဆိုရင်တော့အစားနဲ့တောင်းနေရတော့မလို့ရပါဘူး bar station မှာထိုင်ပြီးတော့ bartender တွေပေးတဲ့အညီလေးတွေကိုတောင်းနေရပါတယ် advance တင်မှာဆိုရင် shooting ပိုင်းကိုပို့ပြီးဦးစားပေးလို့ရပါပေါ့ working hour လည်းပြည့်သွားပြီဆိုတော့အိမ်ပြန်ပါအောင်မယ်ည7:00 နာရီမှပြန်ရတယ်ဆိုပေမဲ့ဘန်ကောက်မြို့လည်းမမိန်ကလေးတယောက်အတွက်ကတော့ safe ဖြစ်ပါတယ်အိမ်လည်းပြန်ရောက်ပြီးဝယ်စားတွေလည်းပြီးတော့ဒီနေ့အတွက်မပြီးသေးတဲ့ vlog လေးတွေကိုအချိန်ပေးပြီးတော့ဖုန်းလေးခဏ scroll လုပ်ပြီးတော့အရာဝင်ပါတော့မယ် good night ပါနော်